တနင်္ဂနွေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့အတွင်းမှာမူလစီမံထားတာတွေနဲ့လက်တွေ့ကွာဟမယ်အချိန်နေပေးတဲ့ပုံမှာမေးထိန်ပြီးလုပ်ရမယ်အပြည့်စည်အပြောက်ရှာများပြားတဲ့ကာလဖြစ်တယ်ကြိုတင်စီမံထားတဲ့ကိစ္စတွေကိုအရေးပေါ်အချိန်နေနဲ့ပြောင်းလဲရနိုင်မယ်ရံပတိဘက်ကနေနဲ့ရှင်ပြီးလုပ်ရနိုင်မယ်ပေါ်ပေါက်လာတဲ့အခြေအနေပေါ်မှာအဓိကသုံးသပ်ပြီးတော့လူရကိစ္စဆောင်ရွက်ကောင်းမယ်။ရှင်းရနေရကောင်းစီကောင်းလျှော်ကောင်းတဲ့ရက်ဖြစ်တယ်။ရန်ကင်းမယ်။ရန်နဲ့ရှင်ပြီးတော့လည်းလှုပ်ရမယ်။ကိုယ့်ရဲ့နေ့မှာတော့အရေးပါတဲ့ပြောင်းလဲတဲ့တိုးတက်မှုတွေရှိလာမယ်။ရှင်းပန်းချက်ထားသလောက်ဆင်ပြေမယ်။ဆယ်ရက်နေ့မှာခရီးကိစ္စပြောင်းလဲကိစ္စကောင်းတဲ့ရပိုင်ခွင့်တွေပြန်လဲတောင်းဆိုနိုင်တယ်။ဆယ်တရက်နေ့ကတော့အရာရာဆင်ပြေခြင်းခက်ခဲများဖြေရှင်းနိုင်ခြင်းကိုကြောင်းမယ်။စနေနေ့မှာရှင်ပြိုင်မှုမှသမျှအောင်မြင်ခြင်းပိတ်နေလမ်းကြောင်းကုန်ပြပွင့်ခြင်းကိုကြောင်းမယ်။23ရက်နေ့ကရန်တက်ခဏနေရှင်ပြီးလောရတဲ့နေ့ဖြစ်တယ်။24ရက်နေ့မှာထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုဖန်တီးရယူနိုင်တဲ့နေသားကိုရှိပါတယ်။တပတ်တာကာလအတွင်းကျသပတိနေ့တောက်ကြနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်။ဧကာနေ့ဗုဒ္ဓနေ့မွေးသူများကြောင့်စေနောင်ရှိကတိကောင်းနေတယ်ဖြစ်တတ်တယ်369ကဏ္ဍနေအကျိုးပေးတယ်အနီအောင်ချက်သွင်းအောင်ပန်းအောင်တော့ကိုသုံးပြီးတော့အလုံးရှိရကိစ္စပြဆောင်ရွက်နိုင်ပါတယ်ဒီကဏ္ဍအတွင်းထူးခြားစွာဆောင်ရွက်နိုင်တဲ့အကြောင်းအရာတစ်ခုကတော့ဆက်သွင်းရနေ့အောက်တိုဘာလညနေ 9:50 အချိန်မှာစပြီးတော့ည 8:43 မိနစ်အတွင်းဒနာသိတိနက္ခဆန်းရှင်ပြီးမွန်တဲတယ်အဲ့ဒီအချိန်မှာပဲဆံငွေကြေးစက်ကူတွေ့ရရကိုရေမွေးဖျားပြီးအဲ့ပဲဆံကိုအဆောင်ပြစ်ဆဆောင်လိုက်ပါထူးခြားတဲ့အနာဂတ်ကောင်းတဲ့ငွေကြေးခံကောင်းခြင်းတွေရလာပါနိုင်မယ်ကျေးဇူးတင်ပါတယ်ဒီနေ့လာနေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့တော်အတွက်မှာရေမန်းချက်သစ်တွေအောင်မြင်မယ်မူလနေထားနေပုံမြင့်တဲ့နေထားကိုရောက်ရှိကြိုးပမ်းခြင်းနဲ့ကံမြမခြင်းတွေကိုကြုံမယ်ဥတီကျပြောင်းပြီးလှုပ်တာအစီအပြေပဲနေနေရလှုပ်နေရဆက်ဆက်တဲ့ဝင်းကျဲတွေပြောင်းလဲမှုလာကြောင်းနေရှိမယ်။မူလတကားမှစီစဉ်ထားခြင်းမရှိသေးတဲ့လှုပ်တွေကိုလောကံပြည့်လိမ့်မယ်။ဝေးကြီးကန္တာလုံငန်းရေးရဘဝရေးရကံပြပြကောင်းစွာတိုးတက်မယ်။မိကောင်းဆွေကောင်းထောက်ကူရမယ်။ပေါ်ပေါက်လာတဲ့ခွင့်ရည်သစ်တွေရတဲ့ကိုယ်အတွက်အကျိုးပေးတဲ့ခွင့်ရည်တွေဖြစ်လိမ့်မယ်။ရှင်ရနေရတော့အလိုပြည့်စုံခြင်းဘဝတိုးတက်ခြင်းနဲ့ကံမြမခြင်းတွေရှိတယ်။အဲ့ဒီနေ့မှာကောင်းစေကောင်းလျှော်ပြည့်ရလေ။အထူးကောင်းတဲ့နေထားကိုကြာရောက်မယ်၊ကံမြင့်သွားမယ်။ကိုယ့်ရဲ့နေ့မှာပေါ်ပေါက်လာတဲ့ခွေရည်တွေကိုပြန်လည်တောင်းဆိုရရှိနိုင်တယ်။ရပိုင်ခွင့်ဟောင်းတွေကိုလည်းပြန်လည်ရရှိနိုင်တယ်။ကြွေးတောင်းလို့လည်းကောင်းတယ်၊ရတဲ့နဲ့လို့တွေပြန်လည်စတင်နိုင်တယ်။ဆယ်ရက်နေ့ရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းအလို့ဆင့်ဘဝခြေတွေတိုးတက်ခြင်းကိုကြုံမယ်။ဆယ်တရက်နေ့ရှင်ပြန်မှုမှန်သမျှအောင်မြင်ခြင်းဘဝကံတိုးတက်ခြင်းကိုကြုံမယ်။ဆယ်တရက်နေ့မှာရန်တိုက်ခံတဲ့ထိတိုက်တွေပဲသူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်နှောင့်နှေးမယ်။ဆယ်သုံးရက်နေ့ကကောင်းသောမြင့်မြတ်သောနေထားနဲ့တိုးတက်တဲ့ကံတွေပေါ်ပေါက်ပြီးတော့လူရပြည့်စုံနိုင်တယ်။ဆယ်လေးရက်နေ့မှာငွေရေးကြေးကံ၊လုပ်ငန်းကံ၊စီးပွားကံထူးထူးခြားခြားကောင်းခြင်းကြိုးပမ်းခြင်းနဲ့တိုးတက်ခြင်းတွေရှိမယ်။တပတ်တာကာလအတွင်းမှာတနင်္လာနေ့၊ရင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့၊စနေနေ့မွေးသူများကြောင့်စိတ်အနှောင့်အယှက်တွေရှိတတ်တယ်။တဲ့ငါးကိုကနန်းနေ့ကြိုးပမ်းတယ်။အဝါရောင်လေးပေါ်ရောင်နှုတ်နေအောင်တို့ကိုသုံးပြီးတော့အလိုရှိရကိစ္စဆောင်ရွက်ပါဒီကလအတွင်းအောက်တိုဘာလ13ရက်နေ့ည 9:50 ကနေည 8:43 အတွင်းမှာဒနာသိတိနဲ့ခန့်ဆန်းရှင်ပြီးမွန်တဲ့အဲ့ဒီအချိန်မှာပဲဆိုင်အသစ်တစ်ခုကိုစတင်ထုတ်ပြီးတော့အဲ့ပဲဆိုင်တွေရေဝဲပြန်ပြီးတော့အဲ့ပဲဆိုင်နောက်နေ့မှာစတော့ထူးထူးခြားခြားကောင်းခြင်းကံတွေရှိလာပါလိမ့်မယ်ကျေးဇူးတင်ပါတယ်ဧကနေ့မွေးသူအားလုံးမင်္ဂလာပါ2024အောက်တိုဘာ8ရက်ကနေ14ရက်နေ့တော်တွင်မှာငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားရေးရာဖျားဖျားမှာကောင်းသောနေထားနဲ့တိုးတက်မှုကိုကြောင်းမယ်အလုံးနေထားနဲ့ရည်ပဲချက်အောင်မြင်မှုတွေကိုကြောင်းမယ်ကံကြမ္မာရဲ့အထောက်ကူကောင်းကိုရရှိမယ်ဆုံးဖြတ်ချက်ခိုင်မာမယ်ဆောင်ရွက်တဲ့ကိစ္စတွေကကောင်းသောအကျိုးဆက်နဲ့တိုးတက်မှုကိုအနာဂတ်ကိုဖြစ်တည်စေတယ်8ရက်နေ့မှာရာရာကောင်းခြင်းနဲ့တိုးတက်ခြင်းကိုရရှိမယ်ကိုယ့်ရဲ့နေ့မှာ
သူတစ်ပါးပြဿနာခုပြဿနာဖြစ်တတ်တယ်ညာတိုက်ခိုက်နေတဲ့ထိတ်တိုက်တွေ့ဆယ်ရက်နေမှာပေါ်ပေါက်လာတဲ့ခွေးရည်တွေကိုလက်တွေ့သုံးချမယ်ကာလကြာကြာဆိုင်းငံ့တဲ့လူတွေအစဉ်ပြေမယ်ဆယ်တရက်နေမှာတပြိုင်တည်းတစ်ခုတည်းမကတဲ့လူတွေကိုလောကန်ချိုးပြေမယ်ဆယ်နှစ်ရက်နေမှာပေါ်ပေါက်လာတဲ့ခွေးရည်ကောင်းတွေကိုလက်ခံပြီးတိုးတက်မှုကိုရရှိနိုင်တယ်ဆယ်သုံးရက်နေအဲဒီနေ့မှာထူးခြားတဲ့အပြောင်းအလဲနဲ့တန်လန်းတွေပေါ်ပြီးငွေကြေးရေးရာလုပ်ငန်းရေးရာအတွက်ကောင်းတယ်ဆယ်လေးရက်နေမှာသူတစ်ပါးပြဿနာကိုထံကြာရောက်တတ်တယ်ဒီကာလအတွင်းမှာ၈ရက်နေ့အောက်တိုဘာခေါင်းဆေးခေါင်းလျှော်ပြည့်အနာရောဂါကင်းတဲ့လက်ရွှေနဲ့လိုပါပြည့်နိုင်တယ်ဒီကာလအတော်အတွင်းမှာတနင်္လာနေ့ကနေ့ပုံထုနေ့မွေးသူတွေကိုကောင်းချိုးပေးပြီးတော့တနင်္ဂနွေနေ့တောက်ကြနေ့မွေးသူများကြောင့်စိတ်နှောက်ရှည်တွေရှိနိုင်တယ်အပြာရင်ရောင်မိကိုရောင်နဲ့ပြောင်းတို့ကိုသုံးမှ၈၆၉ကဏ္ဍတွေကိုအချိုးပေးတဲ့ကဏ္ဍတွေဖြစ်ဆောင်ရွက်သုံးဆွဲနိုင်ပါလေအထူးသဖြင့်ဆောင်ရွက်နိုင်တဲ့ကိစ္စကတော့အောက်တိုဘာလ13ရက်နေ့မှာည9:50ရက်နေ့8:43မိနစ်အတွင်းဓနသိတိနက္ခတ်ဆန်းရှိပြီးမွန်းတဲ့အဲ့ဒီအချိန်မှာပိုက်ဆံကျွေစိတ်တစ်စီကိုရေမွေးဖျန်းပြီးတော့အဲ့ပိုက်ဆံကိုဆောင်းပါလတ်လာပါကောင်းစေသောအဆောင်ဖြစ်ရရှိပါမယ်ကျေးဇူးတင်ပါတယ်ဗုဒ္ဓနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့တော်တွင်ဟာထူးထူးခြားခြားကောင်းတဲ့ကာလနဲ့တိုးတက်တဲ့နေထားတွေကိုကြုံတွေ့ရမယ်အခက်အခဲတွေကိုဖြေရှင်းနိုင်နိုင်မယ်မူလနေထားနဲ့ပုံမြင့်တဲ့နေထားကိုကုပြောင်းတိုးတက်တဲ့ခံနဲ့အောင်မြင်မှုလမ်းကြောင်းတွေကိုရရှိနိုင်တယ်စူပေါင်းလုပ်ငန်းချိုးပေးမယ်ရှင်ပြိုင်မှုအောင်မြင်မယ်ခီးသွန်းရစီစဉ်သူများအောင်မြင်မယ်ပေးနေလမ်းကြောင်းလေးတွေပြန်ပွင့်လာမယ်ဥတီလိုက်တဲ့နေရာတိုင်းမှာတိုက်ခတ်ရှိမယ်မဖြစ်မနေလုပ်မှုကြောင့်ဆုံးဖက်မှာတော့အောင်မြင်တဲ့နေထားရှိမယ်လုပ်ငန်းခွင်မှသူများကောင်းသောတိုးတက်မှုနဲ့အောင်မြင်မှုတွေကိုကြုံတွေ့ရမယ်ရှင်းရည်နေရာကောင်းစေကောင်းချောကောင်းတဲ့ရက်တစ်ခုဖြစ်တဲ့အနာရောဂါခင်းခြင်းနဲ့လက်ပွင့်ခြင်းကြုံမယ်ဝေးကြီးကိစ္စလေးစီစဉ်အောင်မြင်မယ်ကိုယ့်ရည်နေမှာရန်တိုက်ခတ်နေတဲ့ထိတိုက်တွေ့မယ်ပြီးမှအဆင်ပြေမယ်ဆယ်ရည်နေရာတော့ထူးထူးခြားခြားကောင်းခြင်းချိုးပေးခြင်းနဲ့တိုးတက်ခြင်းတွေကိုရရှိမယ်စတဲ့ရည်မှာခီးလမ်းကြောင်းပေါ်မယ်လူမျိုးပွဲအချိုးပေးမယ်ရှားပိုင်ခွေတွေပြန်ရမယ်စတဲ့ရည်မှာငွေကြေးကဏ္ဍလုပ်ငန်းကဏ္ဍစီးပွားကဏ္ဍထူးထူးခြားခြားတိုးတက်73ရည်နေဟာအပြောင်းလဲတဲ့တန်လန်းတွေပေါ်ပေါက်ပြီးတော့ငွေကြေးလက်လာပါကံကောင်းမယ်74ရည်နေမှာပေါ်လာတဲ့ခွေရည်တွေကိုပြန်ပြီးတော့အသုံးချပြီးထူးခြားတဲ့အောင်မြင်မှုနဲ့တိုးတက်မှုတွေကိုဖန်ပြရရှိနိုင်တဲ့နေထားကြာရောက်မှာဖြစ်ပါတယ်ကြာသပတိနေ့ဗုဒ္ဓနေ့အင်္ဂါနေ့မွေးသူတွေကောင်းချိုးပေးလိမ့်မယ်။တနင်္လာနေ့သောကြာနေ့မွေးသူများကြောင့်စိတ်နှောင့်ယှက်ရှိမယ်။၃၅ခုကဏ္ဍနေ့ချိုးပေးပါလေ။အစိမ်းရောင်မိခိုးရောင်နှုတ်နှစ်ရောင်တို့ကိုအချိုးပေးတဲ့ရောင်တွေဖြစ်သုံးဆွဲနိုင်ပါလေ။ကောင်းခြင်းကံကြမ္မာနဲ့တိုးတက်ခြင်းနဲ့ထူးခြားဖို့အတွက်ကတော့အောက်တိုဘာလ13ရက်နေ့ည9:50ရက်နေ့8:43အတွက်မှာဒနာသီတိနက္ခတ်ဆန်းရှင်မွန်းတဲ့ချိန်အဲ့ဒီအချိန်မှာကိုယ့်ရဲ့ပိုက်ဆံရဲ့အဟောင်းတစ်ခုကိုပြန်ပြီးတော့ယူတေချာသန့်ရှင်းအောင်လုပ်ပြီးတော့အဲ့ဒီထဲမှာပိုက်ဆံ1000တန်ကိုယ့်ရဲ့စထည့်ပြီးတော့အဲ့ဒီပိုက်ဆံကိုစသုံးဆွဲလိုက်ပါထူးခြားတဲ့ကောင်းခြင်းကံတွေအနာဂတ်မှာရှိလာပါမယ်ကျေးဇူးတင်ပါတယ်သဗ္ဗတိနေဝေသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာရှားပိုင်ခွင့်နဲ့လဲဝဲပြန်ရမယ်ခရီးကံကောင်းမယ်အပြောင်းလဲရှိမယ်ငွေကြေးကံကောင်းအခက်အခဲဖြေရှင်းနိုင်မယ်အရဝေးမှကောင်းတဲ့တင်ကြုံတွေ့ရလိမ့်မယ်ချစ်သူခင်သူယဉ်ကျေးသူများနဲ့မကြာခဏပဋိပက္ခဖြစ်မယ်အလုံးနေရာဆက်ဆက်တဲ့ဝင်းကျင်တွေထူးခြားတဲ့ပြောင်းလဲရှိမယ်ကာလရှည်ကြာညံ့ကြုံနေတဲ့အနေထားနဲ့လွတ်ကင်းပြီးကောင်းခြင်းကံနဲ့တိုးတက်မှုနာဂတ်ကိုရရှိမယ်အဲဒီမှာကောင်းစေကောင်းချောပြည့်ရတဲ့ထူးခြားသောကောင်းခြင်းကံတွေကြုံမယ်ကိုယ့်ရဲ့နေ့မှာငွေကြေးကံကောင်းခြင်းလက်ဖွင့်ခြင်းချိုးပေးခြင်းနဲ့ကံမြမခြင်းကိုကြုံမယ်။ဆယ်ရက်နေ့မှာထူးခြားတဲ့အောင်မြင်မှုနဲ့တန်လန်းကြုံခြင်းလက်လာဘကောင်းခြင်းနဲ့တန်လန်းဖွင့်ခြင်းကြုံမယ်။ဆယ်တရက်နေ့မှာရံတိုက်ခံတဲ့ရှင်ပြီးလောက်ရမယ်။စိတ်ပြပန်သူပြပန်ဖြစ်မယ်။ဆယ်နှစ်ရက်နေ့မှာငွေကြေးကံတာလုပ်ငန်းကံတာစီးပွားကံတာတွေတိုးတက်မယ်။ဆယ်သုံးရက်နေ့ဟာကောင်းသောပြောင်းလဲတဲ့တိုးတက်မှုတွေကိုဖန်တီးရရှိနိုင်တဲ့နေ့တစ်ခုဖြစ်တယ်။14ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားရေးရာအဖျားများကောင်းစွာတိုးတက်ခြင်းနဲ့ကံမြမခြင်းတွေကိုကြုံတွေ့နိုင်တဲ့အနေအထားရှိပါတယ်ဒီတပတ်တော်ကာလအတွင်းမှာဒနင်္ဂနွေနေ့သောကြာနေ့
စနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္လာနေ့ကြာသပတေးနေ့မွေးသူတွေဒုက္ခပေးတတ်တယ်။နှစ်6ကိုးကနန်းတွေကျိုးပေးတယ်။အဖြူရောင်ဆင်းရောင်မိခွန်းရောင်တို့ကိုသုံးပြုပြီးတော့အလိုရှိရာကိစ္စတွေကိုဆောင်ရွက်ရင်ထူးထူးခြားခြားအောင်မြင်မယ်။အထူးပြုဆောင်ရွက်နိုင်တာကတော့အောက်တိုဘာလ13ရက်နေ့ည9:50နဲ့8:43မိနစ်အတွင်းဒနာသိတိနက်ခတ်စမ်းရှင်မွန်းတဲ့အချိန်မှာပိုက်ဆံငွေဆက်ကူတရက်ကိုအမွေးနတ်သာဖျန်းပြီးတော့အဲ့ငွေဆက်ကူကို lucky money လက်ခေါ်ဈေးခေါ်ပိုက်ဆံဖြစ်အလုံးနေရာနေနေရာဈေးဆိုင်တို့မှာသုံးဆွဲလိုက်ပါထူးထူးခြားခြားကောင်းခြင်းများရရှိလာပါမယ်ကျေးဇူးတင်ပါတယ်တောက်ချန်နေမွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့တော်တွင်မှာအပြိုင်ဆိုင်အားလုံးကိုကြော်ပြီးဘဝတိုးတက်မှုကိုရခြင်းကြော်မယ်။ရန်တိုက်ခံနေတဲ့ထိတ်တိုက်တွေမယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးမယ်။ဝေကြေးပေးယူကိစ္စတွေမှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေပြီးမှအဆင်ပြေမယ်။သူတစ်ပါးကြောင့်ကိုယ်ရည်ရွယ်ချက်တွေနှောင့်နှေးခြင်းကြော်မယ်။အင်တွေးရေးလူဝင်ရေးကိစ္စတွေဖြေရှင်းရမယ်။ဝေကြေးပေးယူကိစ္စမှာပေါ်ပေါက်တဲ့ပြဿနာတွေပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်။အရာဝေးကိစ္စလူမျိုးကွဲအကျိုးပေးမှုကိစ္စတွေဆင်ပြေမယ်။ရပိုင်ခွင့်ဟောင်းတွေပြန်ရမယ်။ရှင်းရည်နေ့မှာရန်တိုက်ခံနေတဲ့ရှင်ပြီးလောက်ရမယ်။ဒါပေမဲ့အဲ့ဒီမှာကောင်းစေကောင်းချော်ပြည့်ရင်တော့ထူးခြားတဲ့ကောင်းခြင်းကံနဲ့အနာဂတ်တွေကိုရနိုင်တယ်။ကိုယ့်ရည်နေ့ကတော့ထူးထူးခြားခြားကောင်းတဲ့ကံနဲ့တိုးတက်တဲ့ကံတွေရှိမယ်။ဆယ်ရည်နေ့မှာဥတီကျပြောင်းပြီးလုပ်တဲ့ကိစ္စဆင်ပြေမယ်။ဆတ္တရည်နေ့မှာငွေကြေးကဏ္ဍလုပ်ငန်းကဏ္ဍထူးထူးခြားခြားကောင်းခြင်းတိုးတက်ခြင်းတွေရှိမယ်။စနေနေ့မှာမှန်းနံနဲ့လက်တွေ့ကြရမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်73ရက်နေ့မှာရပိုင်ခွင့်ပြန်ရခြင်းလမ်းကြောင်းသစ်နဲ့ထိုးပေါက်လုပ်ခံခြင်းကြိုးပေးမယ်74ရက်နေ့မှာအောင်မြင်မှုနှမျိုးရရှိမယ်ပဋိပက္ခတရားလုံးကိုကြော်လွှားပြီးတော့ထူးခြားတဲ့ကောင်းခြင်းကံနဲ့တိုးတက်ခြင်းတွေကိုရအောင်ဖန်တီးနိုင်တဲ့နေသားကောင်းကိုကြုံနိုင်မယ်ကြာသပတိနေ့ဗုဒ္ဓနေ့တနင်္လာနေ့မွေးသူတွေတပတ်အတွင်းကောင်းကြိုးပေးတယ်တနင်္ဂနွေနေ့အင်္ဂါနေ့မွေးသူများကြောင့်စိတ်နှောင့်ရှက်ဖြစ်မယ်တငါကိုယ်ကနန်းတွေကျိုးပေးတယ်အဝါရောင်အပြာရောင်နုနေရောင်တို့ကိုဝတ်ပြီးတော့အလိုရှိရာကိစ္စတွေဆောင်ရွက်ရင်ထူးခြားစွာအောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေကိုရရှိနိုင်တယ်အထူးပြုဆောင်ရွက်နိုင်တာကတော့73ရက်နေ့အဲ့ဒီည9:50နေ့8:43မိနစ်အချိန်မှာဒနာသီတိတက်ခတ်စမ်းရှင်မွန်းတဲ့အဲ့ဒီအချိန်မှာအနီအောင်ဖဲကျိုးတစ်ခုကိုရေပွေးဖျန်းပြီးတော့ပိုက်ဆိုင်ထဲထည့်ဆောင်လိုက်ပါထူးခြားတဲ့အနာဂတ်ကောင်းတဲ့ငွေကြေးကံကောင်းခြင်းများရလာပါလိမ့်မယ်ကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်အောက်တိုဘာလ8ရက်ကနေ14ရက်နေ့အတောအတွင်းမှာပေါ်ပေါက်လာတဲ့ခွေရည်တွေကိုကိုယ့်အတွက်အကျိုးရှိတဲ့ကံအနေနဲ့သုံးဆွဲနိုင်ခီးသွားလို့အကျိုးရှိတယ်ဥတီကျပြောင်းပြီးလုပ်တာအကျိုးရှိတယ်ချက်ချင်းဆုံးပြတ်ပြီးပေါ်ပေါက်လာတဲ့အခြေအနေကိုစုပ်ကံပြီးတော့ရှေ့တိုးလုပ်တဲ့ကိစ္စတွေအစဉ်ပြေမယ်အရဝင်းနဲ့ဆက်ဆက်တဲ့လုပ်တွေကြိုးပေးမယ်မဖြစ်နိုင်ဘူးလို့သတ်မှတ်ထားတဲ့ကိစ္စတွေထိုးပေါက်ပြီးလုပ်နိုင်တယ်မဖြစ်သေးတဲ့ကိုလှုပ်ချင်တဲ့ဆန္ဒတွေကိုလည်းဒီချိန်လို့တော့ကောင်းတယ်အရက်တပားနဲ့ဓာတ်ဆက်ဆက်ပြီးထူးခြားတဲ့တယ်လန်ပေါ်ပေါက်မယ်ရှင်းရည်နေမှာကံကောင်းခြင်းတိုးတက်ခြင်းရှိမယ်အဲ့ဒီခေါင်းစေးကောင်းချော်ပြည့်ရင်လည်းထူးထူးခြားခြားအနာကင်းခြင်းအောင်မြင်ခြင်းတိုးတက်ခြင်းကိုကြုံမယ်ကိုရည်နေမှာငွေကြေးကိစ္စဆောင်ရွက်မှုမှန်သမျှထူးထူးခြားခြားအဆင်ပြေမယ်ဆယ်ရည်နေအရာရာသတိနဲ့ရှင်လို့ရံများတဲ့တိုက်ခတ်များဆက်တရည်နေအရေးပါတဲ့ဆုံးဖြတ်ချက်ချမှတ်ရှေ့တိုးလို့လို့သမျှအောင်မြင်မယ်စနေနေ့ရပိုင်ခွင့်နေပြန်လဲတောင်းဆိုပဋိပက္ခတွေထိတဲ့ရင်ဆိုင်အားလုံးကအောင်မြင်တိုးတက်သွားမယ်73ရက်နေ့အရာရာစင်ပြေခြင်းကံကောင်းခြင်းတိုးတက်ခြင်းတွေလွှမ်းမိုးနေတဲ့နေ့ဖြစ်တယ်74ရက်နေ့မှာရည်မှန်းချက်သစ်နဲ့တိုးတက်ခြင်းတွေပုသစ်တွေအကုန်လုံးပေါ်ပေါက်အကျိုးပေးပြီးတော့အလိုဆန္ဒရည်မှန်းချက်မှန်သမျှပြည့်မီအောင်မြင်လိမ့်မယ်ဇာတပတိနေဗုဒ္ဓနေ့စနေနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေတင်းလာကြောင့်စိတ်နှောက်ရှက်ဖြစ်မယ်ခေါင္းငါကိုကနံကျိုးပေးတယ်အစိမ့်ရောင်ပြာရောင်မိခွန်းရောင်တို့ကိုသုံးပြီးတော့အလိုရှိရာကိစ္စတွေလုပ်ကံရင်ထူးထူးခြားခြားအောင်မြင်မဲ့အနေထားကိုရောက်ရှိမယ်အထူးပြုဆောင်ရွက်ရမှာက73ရက်နေ့အောက်တိုဘာလည9:50နာရီ8:43မိနစ်အတွင်းမှာဒနာသိတိနက်ခတ်စမ်းရှင်ပြီးမွန်းတဲ့အဲ့ဒီအချိန်မှာဖဲကျိုးအစိမ့်ရောင်တစ်ခုကိုရေဝေးဖြန်းပြီးတော့အဲ့ဖဲကျိုးပိုက်ဆံတဲ့သူထဲဆောင်းလိုက်ပါလက်ပွင့်ချင်းကံပွင့်ချင်းများထင်ရှားလာပါလိမ့်ကျေးဇူးတင်ပါတယ်